ရှင်အခုနားဆင်ရမှာကတော့ DNA ရဲ့ pocket အတန်လွင့်စီစဉ်ပဲဖြစ်ပါတယ်ဒေါ်လန်ရေးတိုက်ပွဲကာလဖြစ်တာနဲ့အညီကနေဒါသတင်းဖြည့်ရတွေကိုနှွေဦးဒေါ်လန်ရေးသတင်းတွေကပဲဖုံးလွှမ်းထားတတ်ပါတယ်နှွေဦးဒေါ်လန်ရေးတဲ့ကလာတဲ့စစ်ရေးနိုင်ငံရေးသတင်းတွေအပြင်တနေ့တာသတင်းဖြည့်ရတွေတဲ့တခြားစိတ်ဝင်စားစရာလူမှုစီးပွားဘဝသတင်းတွေလည်းရှိနေတတ်ပါတယ်ဒီကနေ့မေလ၁ရက်နေ့မှာရရှိတဲ့တနေ့တာသတင်းဖြည့်ရတွေတဲ့ကတချို့ကို DNA ရဲ့ Pocket အစီအစဉ်မှာစူးစီးဖော်ပြပေးလိုက်ပါတယ်ဒီစီစဉ်ကိုတော့ကျွန်မနန်းခမ်းနဲ့အတူကျွန်တော်မောင်သိန်းကစူးစီးတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့အသင်းဖွဲ့တွေလွတ်လပ်စွာခွင့်ပြုထားတယ်လို့ပြောတဲ့စစ်ကောင်းဆောင်လိန်လယ်မှုသာဖြစ်တယ်လို့ဝေဖန်ခံနေရတဲ့သတင်းကိုတင်ဆက်ပေးပါမယ်။အသင်းပင်ဖွဲ့စည်းခွင့်တွေကိုလွတ်လပ်စွာခွင့်ပြုထားတယ်လို့အာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ကဒီကနေ့အလုသမားနေ့မှာပြောပြီးမဲ့ဒါဟာလိန်လယ်မှုသာဖြစ်တယ်လို့အလုသမားအဖွဲ့အစည်းတွေကဝေဖန်ကြပါတယ်။အာနာသိန်းပြီးနောက်ပိုင်းမှာအလုသမားအဖွဲ့အစည်းတွေမတရားဖျက်သိမ်းခံရတာအလုသမားတမကတွေဖြိုခွဲခံရတာအလုသမားအခွင့်အရေးတောင်းဆိုခွင့်မပေးတာတွေရှိနေပြီးအလုသမားအဖွဲ့အစည်းတွေဖိနှိပ်ခံနေရတယ်လို့အလုသမားရေးလှုပ်ရှားနေသူတွေကပြောပါဗျ။အဲ့ဒီလိုလှုပ်ရက်တွေလုပ်နေတဲ့စစ်ကောင်စီအနေနဲ့လွတ်လပ်စွာအသင်းပင်ဖွဲ့စည်းခွင့်ပေးထားတယ်ဆိုပြီးပြောဆိုတာဟာသူတို့လှုပ်ရက်ကိုဖုံးကွယ်လိုတဲ့သဘောသာဖြစ်တယ်လို့သွေးစည်းညီညွတ်သောတမကများအဖွဲ့ချုပ် SDUM မှတာဝန်ရှိသူတို့ကပြောပါဗျ။မြန်မာနိုင်ငံမှာဆက်အနာသိမ်းပြီးတဲ့နောက်ပိုင်းအဓမ္မစီခိုင်းမှုနဲ့လွတ်လပ်စွာအသင်းပင်ဖွဲ့စည်းခွင့်ချိုးဖောက်နေတယ်ဆိုပြီး ILO ကစုံစမ်းစစ်ဆေးရေးကော်မရှင်ကိုပြီးခဲ့တဲ့နှစ်ဇွန်လကတည်းကဖွဲ့စည်းကစုံစမ်းစစ်ဆေးမှုတွေလုပ်နေပါတယ်။အဲဒီလို ILO ကစုံစမ်းစစ်ဆေးမှုတွေလုပ်နေချိန်မှာပဲစစ်ကောင်းဆောင်မင်းအောင်လှိုင်ကပြဋ္ဌာန်းချက်အမှတ်89ကိုလက်ခံကျင့်သုံးနေတယ်ဆိုပြီးထုတ်ပေါ်ပြောဆိုလာတာလည်းဖြစ်ပါတယ်။ဒါအပြင်စစ်ကောင်းဆောင်မင်းအောင်လှိုင်က2011ခုနှစ်အလုသမားအဖွဲ့စည်းဥပဒေအရအလုသမားအဖွဲ့စည်း3015ဘွဲအလုရှင်အဖွဲ့28ဖွဲ့ကိုဖွဲ့စည်းခွင့်ပြုခဲ့ပြီးအဲ့ဒီအဖွဲ့တွေနဲ့ညှိနှိုင်းဆောင်ရွက်မှုတွေရှိနေတယ်လို့လည်းပြောပါသေးတယ်။အဲ့ဒီလိုအလုသမားအဖွဲ့တွေဖွဲ့စည်းခွင့်ပေးထားတဲ့ဆိုပေမဲ့အာဏာသိမ်းပြီးနောက်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့အလုသမားအဖွဲ့တချို့ဖျက်သိမ်းခံရတယ်လို့အလုသမားအဖွဲ့16ဖွဲ့ထက်မနည်းကပါဝင်သူတွေဟာစစ်ကောင်စီရဲ့ဖမ်းဆီးမှုကနေလွတ်အောင်ထွက်ပြေးတင်းရှောင်နေကြရတယ်လို့အလုသမားရေးလှုပ်ရှားသူတွေကပြောပါတယ်။ဆက်လက်ပြီးတော့အာဏာသိမ်းပြီးတဲ့နောက်ကရင်ပြည်ဒေသခံတွေပြန်မြနှစ်ရက်တဦးနှုံးတည်ဆုံနေတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပြစ်ခတ်တပ်ဖြတ်ခံရတာ၊ဖမ်းဆီးတပ်ဖြတ်ခံရတာ၊လက်နက်ကြီးကြီးထိမှန်တည်ဆုံတာနဲ့လေးချောင်းတိုက်ခိုက်မှုတွေကြောင့်ကရင်ပြည်ဒေသခံတွေပြန်မြနှစ်ရက်တဦးနှုံးလောက်နဲ့တည်ဆုံနေတယ်လို့တိုးတက်သောကရင်ပြည်သူ့အင်အားစု PKPF ရဲ့အချက်အလက်တွေအရသိရပါဗျ။အာဏာသိမ်းပြီးချိန်ကစလို့အခုနှစ်ဧပြီလကုန်အထိကရင်ပြည်ဒေသမှာအရသာ318ဦးနဲ့စပေးဆောင်ပြည်သူ134ဦးသေဆုံးခဲ့တယ်လို့ PKPF ကဖော်ပြပါတယ်။အာနာသိန်းကာလရပ်ပေါင်း800ကျော်အတွင်းကရင်နီသေတာမှာအရက်သား450ဝန်းကျင်သေဆုံးခဲ့တဲ့သဘောဖြစ်ပါတယ်။ဒီသေဆုံးမှုတွေထဲမှာဆေးဝါးမလုံလောက်တာကြောင့်စစ်ဆောင်ဇခန်းတွေမှာနေထိုင်ရင်းသေဆုံးခဲ့သူတွေစစ်ဆောင်ဇခန်းနဲ့မြို့ပေါ်ကျေးလက်နေအိမ်တွေမှာလက်နက်ကြီးကြီးထိမှန်သေဆုံးသူတွေဖမ်းဆီးတပ်ဖြတ်ခံရသူတွေပါဝင်တယ်လို့ PKPF တာဝန်ရှိသူတဦးက DNA ကိုပြောပါတယ်။ဒီကာလအတွင်းကရင်ပြည်ဒေသမှာတိုက်ပွဲပေါင်း660ကျော်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က2000နီးပါးတေဆုံးကကရင်ပြည်ပူးပေါင်းတပ်တွေဘက်က259ဦးကြာဆုံးခဲ့တယ်လို့လည်း PKPF ကဖော်ပြထားပါတယ်။တိုက်ပွဲတွေကြောင့်ဒေသတွင်ပြည်သူတွေရဲ့နေအိမ်1400ကျော်နဲ့ဘာသာရေးအဆောက်အအုံ34လုံးလည်းပျက်စီးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဟာကရင်ပြည်ဒေသကိုအခုနှစ်အတွင်းလေကြောင်းတိုက်ခိုက်မှုတွေပိုတိုးလှုပ်လာတယ်လို့လည်းအဲ့ဒီအဖွဲ့ရဲ့အချက်အလက်တွေကဆိုပါတယ်ပြီးခဲ့တဲ့တနှစ်တာလုံးလေးချောင်းတိုက်ခိုက်ခံရမှုအကြိမ်180ကျော်ရှိခဲ့တဲ့ကရင်ပြည်ဒေသမှာအခုနှစ်လေးလအတွင်းလေးချောင်းတိုက်ခိုက်ခံရမှုအကြိမ်180နီးပါးအထိရှိနေတာပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ KNU နယ်မြေမှာလေးချောင်းလက်နက်ကြီးနဲ့တိုက်ခိုက်ခံရမှုတွေကြောင့်3လအတွင်း40ထက်မနည်းသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်အာဏာသိမ်းစစ်ကောင်စီဟာကရင်အမျိုးသားအစည်းအရုံး KNU နယ်မြေတွေထဲအခုနှစ်ဇန်နဝါရီလကနေမတ်လကုန်အထိ3လအတွင်းလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုပေါင်းအကြိမ်950ကျော်ပြုလုပ်ခဲ့ပြီးပြည်သူ40ထက်မနည်းသေဆုံးက150နီးပါးဒဏ်ရာရခဲ့တယ်လို့ KNU ကဒီကနေ့ထုတ်ပြန်ပါတယ်။စစ်ကောင်စီဟာအခုနှစ်3လအတွင်း KNU နယ်မြေတွေထဲကိုတိုက်လေရင်ရဟတ်ရင်ဒရုန်းနေနဲ့လေကြောင်းတိုက်ခိုက်မှု116ကျိမ်လုပ်ခဲ့တယ်လို့လက်နက်ကြီးနဲ့ပစ်ခတ်မှု438ကျိမ်လုပ်ခဲ့တယ်လို့ KNU ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။
လေကြောင်းတိုက်ခိုက်မှုတွေကြောင့်ပြည်သူ15ဦးသေဆုံးက20ဦးဒဏ်ရာရခဲ့ပြီးလက်နက်ကြီးနဲ့တိုက်ခိုက်မှုတွေကြောင့်25ဦးသေဆုံးက122ဦးဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေဟာ KNU နယ်မြေတွေထဲဝင်လာချိန်မှာလက်နက်ငယ်နဲ့ပစ်ခတ်တာတွေကြောင့်လည်းအရက်သား10ဦးသေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီလိုလေကြောင်းလက်နက်ကြီးတွေနဲ့တိုက်ခိုက်မှုတွေကြောင့်ဘာသာရေးအဆောက်အုံစာတင်ကြောင်းနဲ့နေအိမ်တွေအပါအဝင်ပြည်သူပိုင်အဆောက်အုံ600နီးပါးလဲထိခိုက်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်တဲ့အချက်အလက်တွေမှာဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေဟာဒေသခံတွေကိုတပ်ဖြတ်တာနဲ့လူသားတိုင်းဖြစ်အသုံးပြုဖို့ဖမ်းခေါ်သွားတာတွေလည်းလုပ်နေပြီး3လအတွင်းအဲ့ဒီလိုဖြစ်စဉ်46ကြိမ်အထိရှိပြီးဒေသခံ3ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။သကိုင်းမြို့နယ်ရွာမရွာကဒေသခံ9ဦးဖမ်းဆီးအသက်ဖြတ်ခံရတယ်ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်ထဲမှာစစ်ကြောင်းလဲထိုးနေတဲ့စစ်ကောင်စီတပ်ကရွာမကြီးရွာကိုစီးနှင်းကရွာခံ50ကျော်ကိုဖမ်းဆီးခဲ့တယ်လို့ခုနှစ်ဦးကိုတပ်ဖြတ်ခဲ့တယ်လို့ဒေသတွင်းတော်လှန်ရေးအင်အားစုတွေကသိရပါဗျ။စစ်ကောင်စီစစ်ကြောင်းဟာရွာမကြီးရွာထဲကိုဧပြီ30ရက်ညပိုင်းကစစ်ကြောင်းထိုးဝင်ရောက်စီးနှင်းခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ရွာခံပြည်သူ50ကျော်ကိုဖမ်းဆီးကခုနှစ်ဦးကိုတပ်ဖြတ်ခဲ့တာလို့ဆိုပါတယ်။အဲ့ဒီဖြစ်စဉ်အခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။စကောင်စီဟာရွာမကြီးရွာကနေဒီကနေ့မနေ့အစောပိုင်းမှာပြန်ထွက်သွားကစစ်ကြောင်းဆက်ထိုးနေပြီးတေတခန်တော်လန်ရင်တပ်ဖွဲ့တွေနဲ့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့သေးတယ်လို့သိရပါဗါ။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာဒီကနေ့မနေ့ပိုင်းမှာတအိမ်တဲ့ကြီးရွာကိုစစ်ကြောင်းထိုးဝင်ရောက်ကမိရှုဖျက်ဆီးခဲ့တယ်လို့မောင်းထောင်ရွာကိုလည်းဆက်လက်စစ်ကြောင်းထိုးနေတယ်လို့သိရပါဗါ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းကမိဘသင့်ပြည်သူတွေအတွက်တံပိုးနဲ့အိမ်လှူဒန်းမှုနေအိမ်900ပြည့်ခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သကိုင်းတိုင်းတွင်စစ်ကောင်စီကစစ်ကြောင်းထိုးမိရှို့လို့နေအိမ်ပျက်စီးသွားပြီးနေစရာမရှိတော့သူတွေအတွက်တံပိုးနဲ့အိမ်တွေဆောက်လုပ်လှူဒန်းနေမှုဟာလပိုင်းအတွင်းနေအိမ်အလုံး900နီးပါးပြည့်ခဲ့ပြီလို့အဲ့ဒီအစီအစဉ်ကိုဥဆောင်ပြုလုပ်ပေးနေတဲ့ SNC မိဘစစ်ဘေးပညာရေးကူညီစောင့်ရှောက်ရေးအဖွဲ့ကပြောပါတယ်။နေအိမ်တစ်လုံးကျပ်2သိန်းခွဲဝန်းကျင်သာကုန်ကြတဲ့အဲ့ဒီအစီအစဉ်ကိုစတင်ခဲ့ချိန်ကအိမ်လုံးတရာသာဆောက်လုပ်ဖို့ရည်မှန်းခဲ့တာဖြစ်ပေမဲ့ပြည်ရင်းပြည်ပကပြည်သူတွေကူညီလှူဒန်းမှုကြောင့်လက်ရှိမှာအိမ်900အထိဆောက်လုပ်နိုင်ခဲ့တာလို့ SNC အဖွဲ့ကပြောပါတယ်။ SNC မိဘစစ်ဘေးပညာရေးကူညီစောင့်ရှောက်ရေးအဖွဲ့ဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းကစလို့မိဘသင့်ပြည်သူတွေအတွက်တံပိုးနဲ့နေအိမ်တွေစတင်ဆောက်လုပ်လှူဒန်းခဲ့တာဖြစ်ပြီးကနဦးအနေနဲ့နေအိမ်အလုံးတရာဆောက်လုပ်ဖို့ရည်မှန်းခဲ့ပေမဲ့လက်ရှိမှာတော့နေအိမ်အလုံး1000အထိဆောက်လုပ်နိုင်ဖို့ရည်မှန်းထားတာဖြစ်ပါတယ်။နေအိမ်မိရှုခံရတဲ့ပြည်သူတွေအတွက်အိမ်တွေဆောက်လုပ်ပေးရမှာတချို့နေရာတွေအတွက်ချက်ချင်းဆောက်လုပ်ဖို့အဆင်မပြေလို့အချိန်ဆောင်ဆိုင်နေရတာမျိုးတွေရှိပြီးကြံ့ကြာမှုတွေရှိလာရင်တီးခန့်ပေးဖို့လည်းအသိပေးထားပါဗါ။အာနာသိမ့်ပြီးနောက်နိုင်ငံတော်မှာစစ်ကောင်စီတပ်တွေကစစ်ကြောင်းထိုးမိရှုခဲ့တဲ့အခြေအနေတွေကိုစောင့်ကြည့်နေတဲ့ Data for မြန်မာအဖွဲ့ရဲ့အချက်လက်တွေအရအခုနှစ်ဖေဖော်ဝါရီလကုန်ထိနိုင်ငံတော်မှာပြည်သူပိုင်းနေအိမ်6000ကျော်မိရှုဖျက်ဆီးခံခဲ့ရပါဗါ။အဲ့ဒီအထဲမှာစကိုင်းတိုင်းကနေအိမ်အများဆုံးပါဝင်ပြီး 48,000 နီးပါးဖျက်ဆီးခံထားရတာဖြစ်ပါတယ်။အခုနိုင်ငံတကာသတင်းအစီအစဉ်ကိုနန်းခမ်းကဆက်လက်တင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံမြောက်ပိုင်းမှာပဟေလီဆန်နဲ့တက်ငွေယိုစိမ့်မှုတစ်ခုဖြစ်ပေါ်ခဲ့ပြီးလူဒရာဇင်နီးပါးတည်ဆုံးခဲ့ကြောင်းသိရပါတယ်။ဗန်ဂျက်ပြည်နယ်ထဲကစိတ်ကမ်းမြုပ်တစ်ခုဖြစ်တဲ့လွတ်ဟိုင်းနာမှာတန်ငွေယူစိတ်နယ်လို့ယုံကြည်ရတဲ့မတော်တဆမှုဖြစ်ပွားကြောင်းသတင်းပေးမှုတွေလက်ခံရရှိတဲ့နောက်ကေဆေးရီတွေအရေးပေါ်ရောက်ရှိသွားတဲ့အခါအိမ်တချို့မှာနေထိုင်သူတွေသတိလိမိမျောနေတာကိုရှာတွေ့ခဲ့ပါတယ်။ဒါအပြင်တည်သားခံတော်တော်များများကပါအသက်ရှူရခက်တဲ့အခြေအနေတွေဖြစ်နေတာကြောင့်အဲ့ဒီနေရာဒဝိုက်ကိုပိတ်ဆို့လိုက်ပြီးလူတွေကိုအရေးပေါ်ရွှေ့ပြောင်းစေခဲ့ပါတယ်။ကေဆေးရီတွေကတန်ငွေကဝတ်စုံတွေကိုဝတ်ဆင်ပြီးအဲ့ဒီနေရာကိုစစ်ဆေးကြည့်ခဲ့ပြီးတဲ့နောက်တီးဆုံးသူ12ဦးထိရှာတွေ့ခဲ့ပါတယ်။ပြီးတော့၄ဦးကိုဆေးရုံတင်ထားရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကဖြစ်စဉ်ရဲ့အကြောင်းရင်းကိုခုထိဘယ်သူမှတိတိကျကျမသိရသေးပဲစုံစမ်းမှုတွေဆက်လက်လှုပ်ဆောင်နေသေးပါ။လူတွေရဲ့ပျော်ရွှင်ကတစ်ခုခုကြောင့်အခုလိုဆူဆူရွရွတန်ငွေယူစိတ်မှုဖြစ်ပွားတယ်ဆိုတဲ့အထောက်အထားမတွေ့သေးတာကြောင့်အဲ့ဒီနေရာမှာရှိနေတဲ့သဘာဝမြေကျင်းတွေထဲကနေတံငွေတွေစိမ့်ထွက်လာတာဖြစ်နိုင်တယ်လို့ကနဦးယူဆထားပေမဲ့အတီးတော့မပြူနိုင်သေးပါဘူး။တံငွေစိမ့်ထွက်မှုတွေဟာနှုတ်ယောင်းတဲ့ဆိုင်တစ်ခုကိုပဟိုပြုတ်နေတယ်လို့ယုံကြည်ရပါတယ်။နှုတ်သွားဝယ်တဲ့လူတွေအကုန်မူးဝေပြီးလဲကျကုန်တာလို့မျက်မြင်တချို့ကပြောပါတယ်။အခုတော့အိန္ဒိယအစိုးရဟာသဘာဝဘေးအန္တရာယ်ဆိုင်ရာ
တုံ့ပြန်ရေးပညာရှင်တွေစုစည်းထားတဲ့အဖွဲ့တစ်ခုကိုလော့စ်ဟိုင်းနာစီဆင်လွတ်ထားပြီးအနီးတစ်ဝိုက်ကဆက်ယုံတွေတည်ထားရာကီရက်စ်ပူရာဒေသမှာလည်းတွားရောက်စစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။လွန်ခဲ့တဲ့3နှစ်လောက်ကအိန္ဒိယရဲ့အန်ဒရာဘရာဒက်စ်ပြည်နယ်ထဲကဘစ်ကာဗန်နမ်မြို့မှာဓာတ်ထုတ်ဆက်ယုံတစ်ခုကနေတန်းငွေယိုစိမ့်တာကြောင့်လူ12ဦးထပ်မင်းသေဆုံးခဲ့ဘူးပါတယ်။အိန္ဒိယမှာတန်းငွေယိုစိမ့်မှုတစ်ခုအရင်ဆူဆူရွရွကြုံဘူးတာက1984ခုနှစ်မှာဖြစ်ပြီးဘိုပန်မြို့ထဲကဘိုးသက်ဆေးဆက်ယုံတစ်ခုကနေယိုစိမ့်မှုဖြစ်ပွားရာကလူပေါင်း3000ကနေ16000ကြာတိတည်ဆုံးခဲ့ပြီးကမ္ဘာပေါ်မှာအဆိုးဆုံးဆက်မှုလုပ်ငန်းဆိုင်ရာကပ်ဘေးတစ်ခုလို့သတ်မှတ်ခံခဲ့ရပါတယ်။ပြည်ရင်အင်ရှင်ဇန်ရဲ့ကျင်ရတော်မင်းသမီးခိတ်မစ်ဒယ်ဒန်ဟာလူကြားထဲမှာသူ့လက်ဆွဲအိတ်ကိုဆွဲလုတာခံခဲ့ရပါတယ်။ဒါပေမဲ့ခိတ်နဲ့ပေးမှရှိနေတဲ့သူတွေကဒေါသထွက်တာထိတ်လန့်တာမျိုးမရှိတဲ့အပြင်သဘောကျပြီးဟဟပပရေမောနေခဲ့ကြပါတယ်။အကြောင်းကတော့ခိတ်ရဲ့လက်ကန်အိတ်ကိုဆွဲလုသွားတာကလက်သေးသေးလေးတွေဖြစ်နေလို့ပါခိတ်နဲ့ကျင်းရတော့အင်ရှေ့ဆန်ဝေးစ်မင်းသားဝီလျံတို့ဟာ1966ခုနှစ်တုန်းကအေယာမအမိုက်တောင်ပို့ကြီးတွေပြိုကျလို့လူ144ဦးသေဆုံးခဲ့တဲ့အီဘာဖန်မြို့ကိုပြီးခဲ့တဲ့သတင်းပတ်ကုံကတွားရောက်ခဲ့ပြီးအမတ်တရားပန်းစည်းချထားခဲ့ကြတယ်လို့မြို့ခံတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်အီဘာဖန်ဖြစ်ရဆူကြီးမှာသေဆုံးခဲ့သူတွေထက်က116ဦးဟာကလေးငယ်တွေဖြစ်ပါတယ်ခိတ်ကမြို့ရဲကမူလတန်းကျူချောင်းတစ်ခုရှိမှပြည်သူတချို့ကိုနှုတ်ဆက်ရင်ကလေးအမေတဦးနဲ့စကားပြောနေချိန်မှာအမျိုးသမီးချီထားတဲ့လတာအရွယ်ကလေးလေးကခိတ်ရဲ့လက်ဆွဲအိတ်ကိုလှူယူခဲ့တာဖြစ်ပါတယ်ပြီးတော့စတာလင်ပေါင်း900လောက်ဈေးနှုန်းသတ်မှတ်ထားတဲ့မူပယ်ရီလက်ကင်အိတ်ရဲ့လက်ကင်ကိုသွားမပေါက်သေးတဲ့အံဖုံးတွေနဲ့ကိုက်နေပြန်ပါတယ်ကလေးရဲ့မိခင်ကအာတုံအာနာဖြစ်သွားပေမဲ့ခိတ်ကိုယ်တိုင်ကတော့မြင်ကွင်းကိုသဘောကျပြီးဟဲဟဲပပရေမောနေခဲ့တာတွေ့ရပါတယ်နောက်တော့ခိတ်ကခလေးစိတ်ကြည်နဲ့အောင်သူ့ရဲ့လက်ကင်အိတ်ကိုပေးထားခဲ့ပြီးတခြားမြို့ခံတွေနဲ့လိုက်စကားပြောနေခဲ့ပါတယ်။အတော်လေးကြာပြီးခလေးကအာယုံပြောင်းသွားပြီးဆိုမှခိတ်ကသူ့အိတ်ကိုပြန်ယူခဲ့ပါတယ်။မြို့ထဲကိုအိမ်ရှိစံစနီးမောင်နဲ့ရောက်ရှိလာချိန်မှာဒေါ်ဝင်မိသားစုကိုလေးစားကြည်ညိုတဲ့မြို့ခံရာကနန်းလောက်လာရောက်စုဝေးကြိုးစားခဲ့ကြတာလို့လည်းသိရပါတယ်။ဆက်လက်ပြီးတော့ຫນွေဦးထဲကကြပြကဗျာတဲ့ကຫນွေဦးအစီအစဉ်ကိုတင်ဆက်ပေးပါမယ်။ဒီအစီအစဉ်ကိုတော့ပညာမော်ကရေးသားထားပြီးကိုစိုးရကရွတ်ဖတ်ပေးတော်မှာပါ။ຫນွေဦးတဲ့ကကဗျာ။ကဗျာတဲ့ကຫນွေ။ຫນွေဦးတဲ့ကကဗျာတွေကိုလိုက်ဖတ်ရင်းຫນွေဦးတဲ့ကကဗျာကိုရေးတဲ့ကဗျာဆရာတွေကိုလိုက်ကြည့်ရင်းနားလေသဘောပေါက်လာတာတခုရှိပါတယ်။ကဗျာဆရာဆိုတာသူ့ရဲ့ကဗျာဆရာအဖြစ်ကိုနိုင်ငံသားအဖြစ်လူသားအဖြစ်တို့နဲ့ပါသုံးလုံးတင်จิตထားတင်ပါကလားလူတို့ဟာသူ့ရဲ့ဘဝရွေးချယ်ချက်အရာသူ့ရဲ့ကြွန့်ကျင်လိမ္မာမှုအရာသူ့ရဲ့ဝါသနာနဲ့အထုံဗီဇအရာကြပြာဆရာလဲဖြစ်ချင်းဖြစ်မယ်ဂျုံမာသမားလဲဖြစ်ချင်းဖြစ်မယ်လူပြဲလဲဖြစ်ချင်းဖြစ်မယ်နိုင်ငံရေးသမားလဲဖြစ်ချင်းဖြစ်မယ်စိုက်ကားသမားလဲဖြစ်ချင်းဖြစ်မယ်စိတ်ယောဂကုဆရာဝင်လဲဖြစ်ခြင်းဖြစ်မယ်။တပြိုင်နက်ထဲမှာပဲသူဟာလူသားတဦးနိုင်ငံသားတဦးအဖြစ်လဲပြည်ပြင်းနေရမယ်။အထူးသဖြင့်ခေတ်ကတောင်းဆိုတဲ့အခါအခုကာလလိုနိုင်ငံသားတဦးဘဝလူသားဘဝကိုကြီးကြီးမားမားကျူးကျော်ချင်းချောက်ခံနေရတဲ့အခါမျိုးမှာသူ့ရဲ့နိုင်ငံသားအဖြစ်လူသားအဖြစ်ဟာရှေ့တန်းတင်လာရမယ်လို့ထင်ပါတယ်။စင်စားကြည့်စေချင်ပါ रे ခင်ဗျာမနေ့တနေ့ကပဲမြိုင်ဘက်ကပြည်သူလူထုရဲ့ကိုထူကိုထတိုက်နယ်ဆေးရုံတရုံကိုလေရင်တွေသုံးပြီးတိုက်ခိုက်စီးနှင်းသွားတဲ့သတင်းတက်လာပါတယ်ကံဘလူမြို့နယ်တဲကပစီကြီးရွာကရက်သူအရက်သား200နီးပါအသက်ဆုံးတဲ့အထိချင်းပြည်နယ်ဖလန်းနာကဝေဘူးလာမြို့တစ်ကအရက်သားအိုးအိမ်နဲ့အသက်တွေကိုထိပါတဲ့အထိတိုက်ပွဲတွင်မဟုတ်ပဲလေချောင်းတာလွန်အင်အားနဲ့အစုလိုက်အပြုံလိုက်လူသက်ပွဲတွေကိုပြောင်ပြောင်တင်းတင်းလှုပ်ဆောင်နေတဲ့အချိန်ကာလဖြစ်ပါတယ်။တကိုင်းနဲ့မကွေးဘက်ကတောင်သူတွေဒေသမားဘဝကနေတော်လန်ရေးစစ်သားဘဝပြောင်းနေရတဲ့အချိန်ကာလဖြစ်ပါတယ်။စစ်အာဏာလူဂိုင်းရဲ့အာဏာလူလုံရက်တွေနဲ့လူမဆန်တဲ့ဖြက်စီး
လူရဲ့တက်ဖြတ်တဲ့ဖိနှိပ်မှုလုပ်ဟန်တွေအောက်ကနေပြီးနိုင်ငံအနှံ့အပြန့်တိုက်ပွဲနယ်မြေတွေတစ်ခုပြီးတစ်ခုထွက်ပေါ်နေတဲ့အချိန်ကာလဖြစ်ပါတယ်။တော်လှန်ရေးတပ်သားတွေကိုရင်ဆိုင်တိုက်တာထက်အရသာပြည်သူလူထုတွေကိုစစ်ကြောင်းထိုးလေကြောင်းကဖိနေတဲ့အချိန်ကာလဖြစ်ပါတယ်။ဒီလိုအချိန်ကာလမျိုးမှာပုံမှန်ဘဝတုန်းကမိမိရွေးချယ်ရာဘဝအလိုက်အလုတ်တော်ဝင်တွေလှုပ်ဆောင်ခြင်းမျှနဲ့လုံလောက်နှစ်သိမ့်လို့မရနိုင်တော့ပါဘူး။ဆိုရရင်တချို့တွေရဲ့လူမှုဘဝစီးပွားရေးဘဝတွေဟာလည်းပြက်ပြားနေခဲ့ပါပြီ။အသက်ရှင်ရပ်တည်မှုအတွက်ဒီကွေးမှာဒီတက်နဲ့ခက်ဆိုတာမျိုးတွေလည်းကြုံတွေ့နေကြရပါပြီ။ဒီခါမှာနှွေဦးတဲ့ကကြပြာတွေနဲ့ကြပြာဆရာတွေဟာသူ့ရဲ့လူသားဘဝနိုင်ငံသားဘဝလှုပ်ဆောင်စရာတွေဒီထက်ကြီးကြီးကျယ်ကျယ်ပြောရရင်ခေတ်ကတောင်းဆိုလာတဲ့တာဝန်တွေကိုကို့အနေထားနဲ့အင်အားအလျောက်ဖြည့်ဆည်းပါဝင်ကြရတာအထူးဖော်ပြဖို့လိုမယ်မထင်ပါ။ရောရင်လိုက်ဘာသာရင်လိုက်တို့အဖြူရောင်အမှုပညာပန်းခူးသူတို့လည်းကြပြာဆရာတွေစာရေးဆရာတွေတဲ့အခြားပြည်သူလူထုအလွှာတွေလိုပဲရှိနေနိုင်တာကိုလည်းအထူးပြုဖော်ပြဖို့လိုမယ်မထင်ပါအထူးပြုဖော်ပြလိုတာကတော့ပုံမှန်အခြေအနေမှာကြပြာဆရာအဖြစ်ကိုနိုင်ငံသားအဖြစ်လူသားအဖြစ်နဲ့ပါတုံးလွန်းတင်ကြစ်ထားတိုက်သူကြပြာဆရာဟာကြပြာဆရာဆိုတဲ့လွန်းကိုအသာပေးလဲသူအလေးပေးရနဲ့သူလို့ဆိုရမှာဖြစ်ပေမဲ့လူမဆန်တဲ့စစ်ကိုင်းအုပ်စုကပြည်သူလူထုတရက်လုံးရဲ့လူသားအဖြစ်နိုင်ငံသားအဖြစ်ကိုမိုက်ရိုင်းစော်ကားကဖိနှိပ်ရန်ပြုတ်နေတဲ့ကာလမှာတော့လူသားအဖြစ်နိုင်ငံသားအဖြစ်လွန်းတွေကိုရှေ့တန်းတင်အသာပေးထိုက်ဖို့အိုးသင့်မှပိုးလိုအပ်မှာမဟုတ်လားဆိုတဲ့အချက်ပဲဖြစ်ပါတယ်။အဲ့ဒီလိုကြပြာဆရာတွေလည်းမိမိရဲ့ကြပြာစာမျက်နှာနဲ့ကြပြာများမှသည်တိုက်ပွဲမြေပြင်အထိတွေ့နိုင်မြင်နိုင်တာကိုကျွန်တော်အထက်ထက်တင်ဆက်ခဲ့ပြီးလဲဖြစ်ပါတယ်။ခုပတ်မှာတော့အဲ့ဒီနိုင်ငံသားအဖြစ်လူသားအဖြစ်ကိုရှေ့တန်းတင်ရင်ဆိုင်နေတဲ့ကြပြာဆရာတဦးရဲ့ကြပြာကိုတင်ဆက်လိုပါတယ်။သူ့လူရနဲ့သူ့ရက်တီချက်ကိုယုံယုံရဲရဲဖွင့်ဟထားတာဖြစ်တဲ့အတွက်ပုဂ္ဂလိကကျုံဝါကျိမ့်ပသံဆန့်ကျင်ဆန့်နိုင်တော်ညာပြောပလောက်သူကြပြာဆရာရဲ့တရေကိုကအလင်းပေးတင်ဆက်လိုတဲ့အတွက်သူ့ကြပြာကိုရွေးချယ်တင်ဆက်လိုက်တာဖြစ်ပါတယ်။ကြပြာဆရာညီမင်းညိုရဲ့ငါနာမည်ညီမင်းညိုကြပြာဖြစ်ပါတယ်ငါနာမည်ညီမင်းညိုငါနာမည်ဂုံတရေရှိဆိုတဲ့ခေါင်းစဉ်နဲ့ွယ်လွန်သွားတဲ့ငါတငယ်ချင်းကြည်စော်အေးကရေးခဲ့တယ်အခုမင်းတို့ရေးရဲ့လားအခုငါရေးရတယ်အခုငါနာမည်ဟာဂုံတရေရှိတယ်ငါဟာပစ္စည်းဥစ္စာပိုင်ဆိုင်မှုမှာအကြော့အမော်မဟုတ်ဘူးငါဟာကြပြာအရေးအသွေးမှာအကြော့အမော်မဟုတ်ဘူးဒါပေမဲ့ကိုချင်းစာနာမှုမှာငါဟာအကြော့အမော်ပဲလက်တွေ့ဦးညီဆောင်ရှောက်မှုမှာငါဟာအကြော့အမော်ပဲအန္တရာယ်နဲ့ရင်းတဲ့နေရာမှာငါဟာအကြောအမော်ပဲမင်းကိုမင်းသာပြန်မေးငါဘက်ကတော့တေးကြတယ်ကြပြာဖြစ်မဖြစ်တဲ့ကြပြာဆရာဖြစ်မဖြစ်တဲ့မင်းလူဖြစ်မဖြစ်ကပိုအရေးကြီးတယ်ငါနာမည်ညီမင်းညိုပေါက်ကက်အတန်လွင်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook Page ကနေအပြင်အန်က Spotify နဲ့ Google Podcast တို့တွေကနေတဆင့်လဲနားဆင်နိုင်ပါရှင်။